ဘာဖြစ်လဲဆိုတော့ဒီချက်ကဟုတ်ကဲ့မမီးတော့ပေါ့ဆိုတော့
ကောလည်းမသိဘူးရင်တော့ဩလုံးယောက်ချင်ဘုရားကြောင့်သွားတော့ဟိုမှာအရက်တော့နေကြတယ်
ဘယ်လိုမှမလုံးမြောက်ဘူးကျွန်တော်တို့အရင်ဘဝမှာအရင်ဒီဟာမှာမြင်ပါတယ်အစောတော်စားလို့တဲ့ rap တွေစားဆိုတယ်အဲ့မှာကျင်နေခဲ့တောက်ချောက်မှာကျတော့ဘုံဘုံမှာဘယ်လိုမှမဖြစ်ဘူးအော်သူကခရီးရလာတော့ပြန်ပြီးလားမင်းရတော့အကူကအရန်ကိုပဲမတန်ရှင်း
Usta adare ya batan shiyo. Rubiyo mubri. Kuya atata abuluma batan shiyo ni abe. Pukumba ma abuluma mpiyo. Ara adata no. Ayan singi lai ba jo. Ay mama. Chino oma. Chino oma ba. Daya ayo yubya se. Ayo mo. Chino ro vidazu. Chino ro pwena le yung shi. Lu shi nunga. Ayo ma chino ro laka sa su ro. Ngay kariya laka sa. ก็มีเปล่าเลยเส้นซ่าล่ะอู้รอเนี่ยเพราะฉะนั้นซึ่งเราอย่างเราไปไอ้มาเนยเนี่ยมาตัวอมหาดิเอาฉาคือเป็นเส้นเนี่ยอภิธรรมเนี่ยว่าตัวมันอ่ะอะไรไม่รู้เพียงตัวอเมริกาอืมสตรองตัวตัวมันอ่ะไม่เคลียร์ไปมั้ยอเมริกาโอ้สมมุติเนี่ยยกอีละเพียงอะไรก็ตัวอะไรตัวเนี่ยน่ะไม่ชาเจนผิดว่าเนี่ยอะไรก็เลย ยินดีเช่นเดียวกันอยู่นะแม่ยกเว้นเส้นเดียวยกเว้นเส้นเดียวล่ะมันมีอ่อนเนี่ยผมไม่เอาเชิญเนาะไปมามาบ่ตลอดเลยแล้วมันสิแล้วก็อ่อนเนี่ยกูพูดด้วยล่ะเนี่ยผมล่ะแม่บ่ผิดล่ะเฮ้ดีเอาเนี่ยอ่ะแล้วเราจะอยากมาอ่ะแล้วมันเต็มสิอ่ะจ้ะแม่ทุซันทุทุกคนน่ะจะมีเวรดูบ่ผิดเลยอย่าช้อดีมา เราตัวเราอ่ะโอ้เป๊ะเลยเพราะว่าโอ้บาดาเนี่ยมาล่ะสิอ่ะตาแจ้งเจ้าโหทีวีเนี่ยช่องนี้ก็ดีอ่ะเนี่ยจริงๆไอ้มาเสียมาจอยสมายเลยเสียไอ้เป็นนี่เยอะโหอัญญาไอ้กูอ่ะกูเต็มสิอ่ะอัญญาไอ้บาดาเต็มสิอ่ะไอ้กูด้วยแกดูซออาเป็ดกูอ่ะโหทาชินเนี่ยเปล่าเลยอ่ะแล้วเดี๋ยวเหมี่ยวชินเนี่ยไม่ลักษณะนี้อ่ะไอ้อ่อนๆด้วยเป็นแม่เลยกูอ่ะบาดาเนี่ยมาสิแล้วก็ไม่ยอมกูอ่ะแต่กูตัด
ကိုတကယ်ဖျားမရအောင်ဘာသာထဲမှာပပလည်းတမှာဟိုကစားကြော်လည်းရောက်နေတော့ဟိုဒီသင်ရိုးတဏ္ဍာရီဒီလိုစူတောင်းမှပြောင်းတယ်ဆိုတဲ့ဟာကြီးကိုဂါရာလူမျိုးဟာမျိုးတွေနေ့စဉ်လည်းဖတ်ခရရတယ်တော့ဖတ်ခရရတယ်အဲ့ဒါကိုစိတ်နှလုံးမှာပါပဲလည်းဖတ်ရင်ဟိုဟိုနေပါရောက်မှထဲတယ်အဲ့ဒါပေမဲ့အဲ့ဒီမှာပဲကျွန်တော်ကပြောတယ်ဒီပြန်ချထူးဆန်းနေတယ်။အမလို့ဟာသူကအားနေမှလည်းပေါ့။ဟောဒီချက်လည်းလို့ပြေဥစရာလည်းကတော့အားနေမှလည်းပေါ်လာတာကြီးပဲလို့ဖတ်ပလီပြေဥစရာလည်းဘုရားမပေါ်လေလို့ရေးနေတဲ့မှာတက်ကြွတဲ့ချင်းတွေဆိုပြီးတော့ပြေအလိုရေးနေပြုတ်လာလို့ဒီချက်မှာနေမှမနေဟာဒီပြေဥစရာဘူးတဲ့။အမလို့ဟာသူကလည်းဘာလို့လဲဖောက်မြင်နေရတယ်လို့လဲ။ဘလို့ဖောက်မြင်နေ။အာဟောဘုရားဘာလို့လဲဘာလို့လဲလာပြောတယ်ကိုတယောက်နေမအောင်ပါဘောလာပဲဘောလာပဲကျွန်တော်ဒီကနေပြီးတော့ဝင်နေရပေါ်ပြရတယ်ဘောလာပဲသူတောင်းမနေတာအဲ့ရောပါချင်းချင်းပြောက်သွားတော့ပြီးရင်လည်းငါတို့သူကကြတော့သူတို့အုပ်နေအင်္ဂါဝဲနေတာသူတို့ကျွန်တော်အမအုပ်နေပြောတော့ပါဟုတ်လားအဲ့လိုလေးရတာဒါဟိုမရှိဘူးဘယ်မှာလဲသူတို့အင်္ဂါဝဲနေတာအင်းနဲ့ညာပြီးခွဲတာအီတလီနဲ့ညာပြီးခွဲတာတော့ဟိုဘယုံကြည်ကူနဲ့အဲ့လိုမင်းကြီးများတဲ့ဘိုးကိုထားပြီးခွဲတာတော့အဲ့လိုမျိုးဘောလာဖြစ်တယ်တဲ့အဲ့လိုအားရခွန်ရအောင်ကြံရည်တော့ပေါင်းတယ်ပေါင်းပြီးမလုပ်ကြတယ်နောက်ဘယ်လိုပြီးလဲဆိုပြီးရအောင်ကြာ။အတို့လိုက်တာအရင်တော့မပြောင်းနိုင်ခင်တော့။အဲပြီးလိုက်ပြီးတော့အဲ့မှာလည်းပေါ့။အဲ့ပြားတော့ပြန်လိုက်တယ်မှာ။ငါတို့လာဘာလို့ဆင်အောင်လာပြန်။ရှိတယ်။ဘယ်လိုပြရတဲ့အိုင်ဒီယာလဲ။ရှိတယ်ဒီနားမှာဒီနားမှာထွက်လာတယ်ထွက်လာတယ်အသွေးတောက်မလို့နဲ့ဟာဒီကျွန်တော်တွေးနေရ။ဟုတ်တယ်ခေါ်လာတယ်။ဟုတ်လား။အဲ့လိုလည်းတော့ဘာလို့ဘာသာရေးမှာကြီးတာလဲတော့ကြောက်ပြီးတော့ဆက်တော့အားဖြင့်ဘွားတော့ဘလို့အဲ့တော့ဒါပေမဲ့အဲ့လိုမျိုးခရစ်တော်အားဖြင့်ယုံကြည်ရှိတဲ့လူတွေတောင်းယုံခြင်းမရှိတဲ့လူတွေတတိရှိတဲ့လူတွေကအထောက်ပြီးရေးပြီးစက္ကန့်တည်းဒါကဒီလူတွေတောင်းနေပြတ်သွားတာအဲ့လိုမျိုးဖြစ်တဲ့ချိန်မှာဆိုတော့ပြီးတော့ပြောတဲ့ဟာတွေကဘုရားကိုဆိုတာတကယ်စကားပြောလို့ရတယ်ဘုရားကိုလို့စကားပြောတယ်ဘုရားကိုဆူတောင်းရင်းနဲ့ဘုရားစကားပြောတယ်ဘုရားကိုဘာပြောလဲဆိုတာနားထောင်အဲ့ဒီလူသူမလို့တဲ့ပြရတယ်ပြရတယ်မှာအဲ့မှာလည်းအတူတူစိတ်တိတ်ရှိတော့တယ်ဒါမတော့ထဲနဲ့နေလို့ရကြသွားတယ်ဆိုတော့ဟာကြားတဲ့ချိန်မှာသူတို့စဉ်းစားတယ်သူတို့ဒုက္ခတယ်အဲ့ဒီဥစ္စာဘသူလဲသူနာမည်ဒေးဗစ်လားလို့ခေါ်တယ်အဲ့ဒါသူတို့ကဒေးဗစ်လားဆိုတော့အဖေကြီးကတော့နိုင်ငံကိုတော့ကပလီနာမည်လို့လို့ရာစဖီယာရီယာတဲ့ချက်ပေးကနာမည်လို့လို့တော့အာရဗ်နာမည်လို့လို့ကျူးတယ်ဘယ်လိုဘာလဲဘောလဲတင်တာဘာလို့မျိုးရခဲ့ရင်းနဲ့ဟောအတိုင်းကအေးရတော့ဖြူဖြူတော့တော့ဆိုပြန်ရှိခစ်တဲ့တဲ့ရတော့
ဆိုတော့ rock vision တွေပါတယ်ပေါ့ဒါမှမဟုတ်ဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမှအဲ့လိုမျိုးဟို golly ဘောသူက really funny လေအဲ့လိုတင်လိုက်ပြီးဟောတော့ကျွန်တော်မြင်မှုရဲ့ပြင်ရဲ့အခြေအနေပါအဲ့လိုမျိုးလူငယ်များတော့လည်းအဲ့လိုပုံစံလေးရတယ်ဟုတ်ပြီအဲ့တော့ရောက်ပါတည့်ရက်သူတို့အတင်းပေါ်ဘုရားနဲ့အဲ့ဒီကြောင့်မှတော့အရာအဲ့လိုတော့တယ်ဒါပေမဲ့ဒီစိတ်ကဖောက်ပြန်တယ်ဖောက်ပြန်တယ်အင်္ဂါကိုရေးမှဖောက်ပြန်တယ်ကြီးကျယ်ဖောက်ပြန်တယ်အချိန်မှာအတန်ရှင်းအတန်ရှင်းဒီလိုလုံးဝမကောင်းအကြီးကျယ်ဖောက်ပြန်တယ်မဖောက်ပြန်တော့ဘူးပြီ Facebook ကနေဖောက်ပြန်လိုက်မဖောက်ပြန်တော့ဘူးပြီလုံးနဲ့ဖောက်ပြန်လိုက်မဖောက်ပြန်တော့ဘူးပြောပြီးတော့အဲအသိမသာသွားပြီးတော့ဘယ်လိုမျိုးဟိုအဲ့ဒါကိုကျွန်တော်တို့ဘယ်လိုခေါ်လဲထိုင်ရဲ့အဲ့ဒီသိမသာတာဘူးလို့ခေါ်တယ်အဲ့လိုမျိုးဆိုတော့အသိမသာသွားပြီးတော့ဟိုဖြစ်တယ်ဇာတိမှမသိဘူးအဲ့လိုအဲ့လိုမျိုးဆိုအဲ့ဒီအချိန်မှာကျွန်တော်တို့မနေ့အဲအင်္ဂလိပ်စာကစာပြီးအေဂျီပြားကြောင့်တို့ရောက်သွားတယ်ဘူတာမီနဲ့တွေ့တဲ့နေရာမှာပဲတို့ရောက်သွားတယ်ရောက်သွားတဲ့အချိန်ကြာမှာတန်ရှင်းတော့ဘုရားတကယ်အလုပ်လုပ်ပြီဆိုတော့အဲ့ဒီနေ့အဲ့ဒီအချိန်မှာစပြီးပြီးတော့တော်တော်ခမဲတော်သားတော်တန်ရှင်းတော့ဘုရားတော်ကနေတိုင်းစက္ကန့်တိုင်းမနေ့တိုင်းကြာလာတာတခါမှတန်ရှင်းတော့ဘုရားတော်တကယ်ဟို့နားမှာရောက်ရောက်စဉ်တတ်တယ်ဆိုတော့တကယ်မသိခဲ့တာတကယ်အဲ့နေတယ်တကယ်မပြောရဘူးဆိုတော့အဲ့ဒီနေ့ကျမှဘယ်လိုဘလောက်လုပ်လို့လဲဆိုတော့မသိပါဘူးသူတက်လာတယ်သူဟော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 တော့ဆောက်မောနေတယ်ကွာကိုငယ်ကလေးကဟိုကျန်းသာလုံးပတ်တော်ဘယ်ပြောမလဲကိုကလည်းလူရှင်ကြီးလို့ပြောကျန်းသာလေးကိုသူကမများပြလို့ဆိုပြောတယ်ဒီနေ့ရှင်တို့ရှင်လက်ဆောင်ပေးလို့ဖတ်ခရရတဲ့အချိန်လေးတွေမှာကိုကတော့အစ်ကလေးသမားရောဆွဲလို့လာလို့ဖတ်တယ်ဟိုဖခင်နဲ့လေးစီကိုဖတ်တာဖတ်လို့ဒါပေမဲ့အဲ့ဒီတော့လည်းရှင်ပါတာအစ်ကလေးသမားရောလို့ဖိုင်တယ်အော်ကျုပ်ဘောဖက်တယ်မိမအများကြီးရှိတာပဲဒါနဲ့မိမအများကြီးလို့ရတာပဲလို့ရောက်တယ်ကွာဟုတ်တယ်ဘုရားဘာမာဘာမာဘာမာအဲ့နဲ့အဲ့ဂျင်တာမအော်ငါတကယ်ဖတ်ခဲ့တဲ့ဂျမ်းချက်တရားဖျားစီကိုခေါ်ဆောင်တဲ့ဂျမ်းချက်တကယ်ပဲငါလွတ်ရောက်ဖို့အတွက်ပါလားဆိုတာကိုဆရာပြောပြလာအဖြစ်တကယ်သိတဲ့အချိန်မှာမခံနိုင်တော့မခံနိုင်တော့ဘုံဘောဒါနဲ့မျက်ရည်တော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 ်နဲ့လိုအန္တရာယ်ကြီးလို့ပြောချတယ်ဘုရားအဲ့ဒါဖိတ်ခဲ့မရဘူးမျက်ရည်နဲ့ကြားတယ်ကြားတယ်ကြားတယ်ဘူးမမရနောက်ဆုံးနောက်သူထွက်ပြီးဆက်ကခိုင်းတယ်ဆိုတော့မသိအဲ့ဒီဘယ်လောက်ကြောက်လို့ပါလို့ဆိုတော့ထွက်ပြီးဆက်ကခိုင်းတဲ့ဖြစ်ရောအမကြီးကခြိုက်ပြင်းတာဒါသူများပဲစေပေးမခံနဲ့ဆိုတဲ့ဟာမျိုးဘုံကြီးပဲစေပေးမှခံရမယ်ဆိုတဲ့ဟာကြီးတော့ထဲလာပြီးတော့ကွာချောက်ပြီးတော့မှဘုရားဘုရားဘယ်မှာသူသာတကယ်လည်းပြန်ပြောတိုင်းဘောင်းရောက်တာပကတိသားဆိုတော့မသိလေဘာကိုဘလို့ဒီမှာရန်ကုန်ကတခြားအစိုးရတယောက်ဒီသေးဦးစရာကနေလာလာတော့ဘလို့ဒီမှာလက်လက်ကြည့်အောင်ဆိုတော့တွေ့ရတယ်အဲ့ဘုဘုထင်တော်မဟုတ်ဘူးလေဘုထင်သားဒီကိုရေဘလို့တော့ဖြူဖြူပုံပုံကြီးနဲ့ဟောလို့ဘာအကြီးကမှဟိုဒါပေမဲ့ရပ်တယ်တွေ့သွားတော့ကပ်ပြီးပြန်လာလို့ဘာလို့ဒီမှာလဲစကားပြောအေးအေးအဲ့လို idea ရတော့ဟိုဒီဘောက်မဟုတ်ဘူးဒီဘက်ကပြင်လဲဝါရှင်တန်ဘောက်ကနေပြန်အဲ့ဒီကငါစားရတယ်ကွာအဲ့လိုမျိုးအဲ့လိုမျိုးဆိုတော့အော်အဲ့အဲ့မှာတော့ရတဲ့ကြည့်ရတယ်ကဲဆက်ပြီးလုပ်ရတယ်အဲ့သူတက်တဲ့ခါလာလဲကျန်တော့ကျွန်တော်တို့ရန်တော့ကြာပါအော်သူ့လိုလူမျိုးတော့သိလို့ဆရာပြန်လိုက်ပြန်ရမယ်ဟုတ်လားအဲ့မှာမှကျွန်တော်စားပြီးပြန်ဘူးလားအဲ့ဒါခေါ်ပြီးတော့ဆူတောင်းဖို့ခေါ်တော့ကျွန်တော်မသိဘူးလားကျွန်တော်ဒီမှာအဲ့ဒါ blessing တသက်ပေးတယ်ဆိုတော့ coffee ဆက်ကတဲ့ချိန်ဒါခါလဲဆူတောင်းပေးပါလားဆိုတော့မထင်တော့ညသူရဲ့အခြား UGCI ကြီးရောက်တယ်ဆူတောင်းပေးတယ်ပြန်တော့အဲ့တော့ကျွန်တော်ကဟောအနာမချင်းနိုင်ဆိုဘုရားတိရချင်းနေတော့ဒီလိုချင်းနေတလုံးတလုံးမပြဘုရားတိလာဘုရားတိချင်းစားပဲဘာလို့တကယ်ဟို operating ဟို latin chore ကသူနဲ့ဟာလေးပဲရရအားလေးအဲ့တော့ဘယ်လိုဖြစ်လာလဲတော့ဟေးမောရတော့တော့တနေတယ်သူလည်းမစုံချင်းဘူးလေပါပဲအတော့နေပြီကျွန်တော်လမ်းပြောလာခေါ်လာသူပြောင်းနေမှဘုမျိုးကြီးအစိုးရမျိုးကြီးရဲ့သတိတဲ့ဇာမလုံးမှာပါတယ်သူကလိုက်ပြီးတော့ဆရာတော်ကဆက်ကပြောတယ်ခေါ်တော့ကျွန်တော်ဘာမှပြောရတယ်လို့တောက်တာလေတောက်တာဘာသာရေးမှာနေခဲ့ရတယ်တောက်တာဟို blessing ပြီးဟိုကိုယ်စူတောင်းပေးမဲ့ဟောင်းမခံရဲအောင်ဘာသာဖို့ခါနဲ့ဆိုင်ပြန်အားတော့ဟိုအဟဲအဲ့လိုမျိုးပြန်ရမရှိတော့တောက်ပြီးတော့ကျွန်တော်ပြန်ပေးအမဘာလို့မလုပ်စေတာလဲ blessing ပေးအဲ့လိုမျိုးဘာလို့ဘာကွာရေဆရာနာပါလေကျွန်တော်ဆိုရင်ဆရာရဲ့အဲ့လိုမျိုးတော့ပြောရှိတယ်ဘာအလိချောင်းတစ်ချိန်လုံးပြောပါဘယ်အတူတူအဲ့လိုမျိုးဝိတာသာဆရာတော်ကတော့အဲ့လိုကလည်းတောက်တောက်တင်းတင်းတော့ဘုံပြန်ပြီးလို့ချလိုက်တယ်။ကျန်လာတော့အတိုင်းနေချင်းလူမိုက်ကြီးကမသိဘူး။နေချင်းလူမိုက်ကြီးကခတ်တောက်တောက်လို့လည်း
ဘာသာကျွန်တော်တွေ့မှာအခြေခံမိုက်ဘာသာကျွန်တော်ပေါင်းခဲ့တဲ့အခြေခံမိုက်တွေကဘာသာထဲမှာပဲနေတဲ့အခြေခံမိုက်တွေတော့သူတို့နဲ့ဟိုဖရိယာနဲ့ထူးတတ်တယ်အရင်တော့မယ်အရင်ကြည့်ကြတာစူတောင်းရတာပဲရပါမမသိတာနေ့ချင်းရောအာစီရောဘုံပေါင်းပြီးအရင်တော့မယ်ဘုရားဖြစ်ခိုးလိုက်တယ်မင်းကအဲဆရာလာရောက်ဝါရောက်ဝါဒီစူတောင်းပေးတယ်မှာအဲ့ဒီမှာမှကျွန်တော်စရစရတဲ့မိသားဟာကွက်ရင်းနဲ့မှတဖြည်းဖြည်းချင်းပြန်ကျွန်တော်ကိုဝိညာဉ်တော်အဖြစ်ပြည်ယူသွားဒီပါဘဝကုနှလုံးသားရဲ့လူတွေဖေရအမေဘလို့မတွေ့နိုင်လို့ဘလို့မတွေ့နိုင်တဲ့အချိန်မှာဖေရကိုတကယ်ရအောင်ပေးနိုင်တဲ့အဲ့အဲ့ကိုလည်းပြောမယ်ဖေရနဲ့ရှိတဲ့လူတွေနဲ့တွေ့သွားတယ်ပြီးတော့ဟိုထပ်တယ်နေရမှာဆရာဆွဲခိုင်းဆွဲမလုပ်နဲ့ဘယ်ဆရာတော့ပြောင်းလဲမပြောင်းလဲလို့ပြောနေဘယ်ဆရာတော့မပြောင်းလဲတာကိုဝိညာဉ်တော်အဖြစ်နဲ့ပြောင်းခဲ့တာအဲ့တော့အနေနဲ့မှတ်တာဆရာအောင်ပြောအမြဲတမ်းပြင်းတော့တယ်ကျွန်တော်တို့ခွဲကျွန်တော်ဘယ်ကျန်းသာတဲ့ရှိကျွန်တော်သွားတယ်ကျွန်တော်ဒီပစံကြောင့်ပဲပြင်းပြင်းဟိုဘက်တိုင်းပါပဲကျွန်တော်အမြဲတမ်းသွားတယ်တကယ်ဘယ်ကြောင့်လဲဘိတ်တရပြလားဒီဘုရားအသုံးပြုတဲ့ Bible study ပေးပြီးရဆွဲဆရာအဲ့ကျွန်တော်အမြဲတမ်းသွားသွားပြီးအမြဲတမ်းလေ့လာတယ်ပြီးရင်တိုက်ကြည့်တယ်ဘာလို့ကျမ်းနဲ့ကျမ်းနဲ့ကျမ်းနဲ့ဘာလို့ကျွန်တော်တို့ Roman Catholic မှာထည့်ထားပြီးတဲ့ကျမ်းကိုဘာသာပြန်ထားတဲ့ပုံစံမျိုးဒီဘက် King James နဲ့ဘာဖြစ်ရဲ judge ပြန်ထားပြီးတဲ့ပုံစံမျိုးကျေးအားဖြင့်ကျွန်တော်နိုင်ပြတိုက်တယ်ဘာလို့ကျွန်တော်စပါဘူးကအင်္ဂလိပ်ကိုကျန်ကောင်းပါအင်္ဂလိပ်ကိုဖတ်တဲ့အချိန်မှာသူတို့ပြောရရင်နားလည်ပါတယ်ဘာမှလို့အရာဆရာကြီးတို့ကပြန်လာတာအရန်ပညာလက်စားကျွန်တော်လုံးဝတောင်းလဲသူရောဖတ်တယ်ဒါပေမဲ့ simple english နဲ့ဆိုတော့ဘာလို့နောက်တစ်ခေါက်နဲ့ရောက်ဟိုစနေတွင်ဖိုင်တနည်းပြီးနားလည်လိုက်ကျန်တော့ဒီကနေ့ဖတ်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 အကျန်တာဖတ်ခြင်းအနေနဲ့ဘာဖြစ်လဲဆိုတော့ဘယ်နဲ့ဘုရားရဲ့လီးဥပဒေတားတဲ့သဘောတော့တခင်ရှင်ရောပဲဖျားကိုဘဘလို့ဖြစ်စေခြင်းလဲဖျားလိုတော့ပါလေကိုအလိုတော်ပဲဝင်ဆိုင်လိုက်ပါတော့အလိုတော်ပဲဝင်ဆိုင်လိုက်ပါတော့ဒါပေမဲ့ဖျားလိုတော့ခင်ဗျားတကယ်သိလားလို့ကျွန်တော်မေးလိုက်လို့သိဟာကျွန်တော်ဆက်လို့ပြောဖျားရဲ့ပဲပြောတာပါတော့ဖြောက်တာပေါ့နော်ဈေးလည်းဖြောက်တာဈေးလည်းဖြောက်တာကျန်းလာဈေးလည်းမနှစ်နိုင်မနှစ်နိုင်ဟိုအနာမပေးဘူးလက်တာလည်းကျန်းလာလက်တာလည်းကျန်းလာဖျက်ရဖျက်ရတော့သဘောပေါက်လာရစီပါဒါပေမဲ့ပြောင်းလဲသေးတို့ကပြောင်းလဲလို့ဗျာမဲ့ဘာဖြစ်လာလဲဥပမာနဲ့ဥပမာဖြစ်တဲ့လူတွေသွားတော့ကျွန်တော်အဲဆက်ကတဲ့အချိန်တိုက်သွားလို့အဲသူဘောစံချင်းတိုက်ဆိုပေးပါလားဘောဘောဆိုပြောတဲ့အချိန်မှာအသင်းဘက်ကလိုက်သွားတဲ့ Dream Ministry နဲ့လိုက်သွားတဲ့အချိန်မှာကအဲကျွန်တော်ကတော့အဲ့တော့ဘေးသားဆိုအချိန်တော့စိတ်ကတော့ခဲခဲနဲ့ဂျေးလည်းပြုတ်လာတော့တော့အမွေလူလူပြုတ်ပုံသူကအဲလည်းပြုတ်ပြီးပြုတ်နေတဲ့မှာဆရာကတော့အကြီးကြီးနဲ့အများကဒီကောင်ကတော့လာပဲလို့ကျွန်တော်မသိဘူးဘာသာနဲ့မှနေရည်လို့ဆိုတော့ကျွန်တော်တို့ဘုရားကျောင်းမှာအကုန်စုလိုက်တာပေါ့အဲ့ဒါတော့သိဟိုအားလုံးပေါ့ဗျာဒီလိုကအလုံးကဘုရားကျောင်းမှာကျွန်တော်နေခဲ့တဲ့လူတွေဖွဲ့ပေါ့အကုန်စုလိုက်တော့ဟောဒီဘုရားကျောင်းမှာတောင်းပြရတယ်ဒီချိန်လုံးလက်ကလေးတော့အခြားတော့နော်တော်တော့ပါတော့အထာသိအဲ့တော့ဆရာရှင်ကတော့ခိုင်းနေလေလေကျွန်တော်လည်းအော်လေးရိုင်းမိုင်းဖွင့်တော့ပါဗျာဒါပေမဲ့မသိဘာတော့စင်းလေးတာဖြစ်ရတယ်ဘာတော့အရင်ကဖွဲ့ရတယ်ဘာတော့အဲ့ဒီဘာကြောင့်လဲဟိုပြန်ပြီးမှမေးဖို့နေထလာရင်ထလာရင်ထလာရင်လည်းကျွန်တော်ကြီးပါပြီးသွားတယ်။အော်ကြည်လန်ပြောရင်ပြောတဲ့အတိုင်းရက်ဒီဘိုးကဖျားစီရောဂူနီတောင်းလို့လုပ်ပါလား။အဲ့မှာဒီဘောတော့လိုက်စက်ကနေနဲ့ကျွန်တော်ပြည်နေလုပ်နေတယ်။လိုက်စက်ကနေနဲ့ပဲကျွန်တော်အီတောင်ကြီးဖောက်ပြန်တယ်။လိုက်စက်ကနေနဲ့ပဲကျွန်တော်ငူးနေတယ်။လိုက်စက်ကနေနဲ့ပဲနောက်ဆုံးတော့ကဘာကျော်သိကြွားသေးကျွန်တော်ချပြနေတာ။အဲ့လိုမျိုးဟိုဟိုဆိုတော့ကျွန်တော်ပေါင်းတဲ့အဲ့ဒီတော့ကဒီဘာရီလောက်ပါလို့တစ်ခက်ပြန်ပါပေးဟိုသတင်းစာတွေပိုင်းရှင်းကြီးတွေမဂဇင်းလိုက်ပိုင်းရှင်းကြီးတွေအဲကွန်မြူနီတီဩစတြေးလျတာဒိန်းကြီးတွေပေါင်းပေမဲ့လေသူတို့ကအဲ့ရာဘူးရာတဲ့ထိုက်တန်တဲ့အကျင့်စာရိတ်တဘုံတို့ကတချို့မှမရှိဘူးအဲ့တော့သူတို့ ਨੇ ပေါင်းပေမဲ့သူတို့ရဲ့ဟိုဟာကဒီဘုံထိုင်ဘုံဘယ်လိုအသက်တာရရန်ချလုံးနေတယ်အဲ့တော့ပြောတော့အစမပြေအဲ့ဆင်းလာ။အော်ဟာဒီလူတို့စနေနဲ့သွားပြီးကတော့ပဲလေ။စုပ်ပြီးစုပ်ပဲဖြစ်နေပါလား။တော်တော်ပဲ။အမေကိုကိုခွင့်မလို့လိုက်တာ။ကိုကိုရှင်လာ။အဲ့မှာပါပဲလေ။စိတ်သက်ကြ။ဟုတ်တော့အေးညင်ယူတဲ့နတ်ကအမြဲတမ်းကိုကိုစိတ်သက်ကြတယ်။ခုမှသိတာ။အဲ့တော့မသိဘူး။အဲ့တော့ကိုပို့ပြီးတော့မြပတ်လေးကိုသေးတယ်ငါမထိုက်တော့ငါမထိုက်တော့ငါမသက်ရှင်မောင်းတိုင်းတာ။အဲ့ဒီရန်သူရဲ့သကားရယ်ဒါတွေကိုဟောရှောက်ဝင်လာတယ်ဝင်လာတော့ဝင်လာ။အဲ့ဒီမှာကိုအရင်ကစဉ်းစားလိုက်။ Okay.အားကြောင်းလေးငါခွန်အားလည်းတော့မရခွန်တော့ခွန်အားလည်းမရအဲ့ခွန်တော့ခွန်အားကတော့နောက်ချောင်းလို့ကျွန်တော်
คุณน่ะเหรอจ้าตาเปียพัดเปียตีดาสู้ตาวเองน่ะสู้ตาวเองน่ะบาพี่ล่ะตนก็โหอเย็ดสายขอแม่อภัยอีลาตนก็ไล่ออกอะเมียพาเราเราเดี๋ยวเราเปลือยเสียชื่อเนี่ยคิดนอกจากเราไม่อยากนอกจากไม่ไล่ตนแม่งก็โหผ่องเปียเลยโหเมียเลยตั้วแม่เนี่ยลาขอแม่เนี่ยตนไม่ไล่ออกไม่ไล่ออกကျွန်တော်ဘူးရစီမတတ်တဲ့ဒီဆိုဖြားရောက်တဲ့တစ်ချိန်တိုင်းမိုင်းလူတဲ့လူတဲ့တားတိုင်းဝိုင်းခရိယာတိုင်းဝိုင်းရသေသမားများလာခေါ်လဲမလိုက်တော့ဘဲမှမလိုက်ရင်မလိုက်ရင်မလိုက်ရင်လည်းမာကျွန်တော်တယောက်ပဲဖြစ်လာကျွန်တော်တယောက်ပဲဖြစ်လာရဲဘူးတော့အောင်းနေလားသူတို့ပြောရချက်ပေါ်တော့လုံးလေးဖြစ်လာလို့ပြောဖြစ်လာဒါပေမဲ့ကျွန်တော်ပြည့်ဟောရရှိတာပဲရတယ်ဘာဒီတစ်ခေါက်တော့အသက်ကြီးရှိမှရအတော့ဘာတဆောင်မဟုတ်တဲ့နေရာမှာပွားပြီးတတိရှိလာပြီဟုတ်တဲ့နေရာမှာတတိမရှိလို့မရဘူးနေရာမှာတတိရှိရတယ်ကျွန်တော်အဲ့နေရာစားပြီးနေတိုင်းဒုထောက်တယ်မနေ့တိုင်းငါအသိတော်ချမ်းမပေးလာတဲ့စံတက်လေးမဖတ်တယ်ဘုရားကိုစာဖတ်တယ်ဒါမှမဟုတ်လူတို့ကကျမ်းစာနဲ့မျက်နှာနဲ့မပွားဘဲနဲ့နှုတ်ပတ်တော်ပဲနှုတ်ပတ်တော်နှုတ်ပတ်တော်ပဲအရှင်ကိုဖတ်ခြင်းအားဖြင့်မဖြစ်လာဘူးဆိုတော့ကျွန်တော်ရဲ့အထင်က will power နဲ့ဒီဘုရားအမှန်မှဖွဲထားတဲ့ဒီတမန်တော်အားဖြင့်ပေးတဲ့ energy ကကျွန်တော်ကအဲ့မှာသိလာတယ်အမဟုတ်တယ်လာပြောနေချက်ချင်းပြီးတာဒါတော့ငါ့ကိုလာပြီးတော့ပြဇော်ပြရောက်နေပြီဒါတော့ငါ့ကိုလာပြီးခြေထည့်နေပြီဒါတော့ငါ့ကိုကြောက်တော့နေအဲ့မှာဒီပြင်းသိလာတဲ့မှာအဲ့မှာတကယ်တော့ဘာရဲမတော့တာတော့မရှိဘူးပဲအော်ဘာရဲမတော့တာတော့မရှိဘူးပဲဟောငါမူးရဲ့ဈေးမလုပ်တာ၄လတော့ရှိဘူးပဲအဲ့ဒီပြင်းပြင်းအော်ဒီဟိုဘာလို့ဖျားအောင်အခုဒီပဲတောင်းလိုက်တာဘရောကျွန်တော်အားလုံးမရပါဘူးဘရောကဘာလဲမှာရမယ်ဆိုတော့အချိန်ပါဘလို့ကမပြတ်နိုင်တဲ့အချိန်ဘောတော့တို့ရဲ့မိန်းသားအပြောင်းလဲသူကရေသမားအပြောင်းလဲသူကဟိုဘယ်လိုဘယ်လိုပါလဲအနာဘူးအပြောင်းလဲလေဘယ်လိုအဲ့လိုပြောပေမဲ့လေကျွန်တော်ကအဲ့ရလေအကုန်လုံးပြစ်တယ်လေမိန်းသားလေးကျွန်တော်အနာဘူးလေကျွန်တော်ပဲရေသမားလေးကျွန်တော်ပဲဟိုမမရဲရဲပြောဆိုလဲသူလည်းကျွန်တော်ပဲလူမသားသမီးကိုနိုင်ချင်းနဲ့လူလည်းကျွန်တော်ပဲဥရီလဲအောင်ဆောင်ပါလေလူလည်းကျွန်တော်ပဲအဲ့ဒီဟာအလောက်များတဲ့ညင်ညမ်းတဲ့အဖြစ်တွေနဲ့ချုံတောင်ရင်ခံရတဲ့ဟာကိုအချိန်ကတော့ဘောင်းလို့ပြောပြတ်သွားအောင်လုပ်နိုင်တာဖျားရဲ့အကြီးတူကိုကျွန်တော်အဲ့မှာပြိသွားပြီးလန့်သွားတယ်ကျွန်တော်ဘယ်လိုလဲဆက်လိုက်တော့ကြံသေးတယ်ကျေကျေဝမ်းမြောက်နေတယ်ဆက်လိုက်တော့ကြံသေးတယ်ဒါပေမဲ့ဘာတော်လဲတရားလဲအဲ့မှာတော့ပြိသွားကျန်တာဘာနဲ့ဆောင်းအိတိုင်းကလည်းအတင်းတော့တမတာကျန်ချက်လေးရှိအဲ့တော့ထမဖတ်နေတယ်အဲ့မှာပြေးရဩဖျားနဲ့ပါတဲ့ဆရာမပါရှိဘူးတိရစ်တော်ပြီးမှကျန်တာဖတ်ရင်ဒီလိုပဲစံပေါ်မိုင်းနဲ့ပတ်သက်စတာစိလေးတော်ပြီးမှကျန်းလာဖဲမြက်ပတ်တဲ့စီကြီးတွေကတ္တရာကြီးတွေကပါစားကြီးနဲ့တန်ရှင်းတဲ့သကလုံးတွေဖတ်တာနားထောင်ပါလားအစမ်းကဘယ်အနေနဲ့လာတာဒီစိလေးကြီးကတော့ဖတ်လို့မဖြစ်ဘူးမအောင်ဖြစ်ဖြစ်ရလာပြီးရလာပြီးတော့ဘာဖြစ်လို့ဒီစိလေးကြီးတော့ပြတ်နိုင်ရတယ်ကိုတော့ကိုတော့မလုပ်ရင်တော့မရဘူးဒါပေမဲ့ကိုတော့ဒီဟာကဒီနေ့နောက်ဆုံးတောက်တယ်လို့ကျွန်တော်အဲ့ဒီဟိုချင်းမှန်သွားလို့ဟိုပဲ premium ကြီးတော့သွားဆက်တက်ခံပြီးဘွားတယ်နောက်ဆုံးအဲ့ဒီဆေးလေးကိုနောက်တော့တက်လိုက်ဘောင်းကိုကျွန်တော်တောက်လိုက်ပါလေသူတို့ပြအော်ငန်းနေသူအောင်ပြမှာကိုတော့တာဒီနေ့နောက်ဆုံးပါလို့မြို့ရှင်ကအရင်နဲ့ပြလိုက်ပြလိုက်အဲ့ဒီခရအဲ့ဒီခရအဲ့မှာဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့ဟိုအဲ့တော့ကတော့ခက်ခဲတယ်ဒါပြဘုရားကျန်တာရောဖျားနဲ့ဆိုရင်ဘာမှမဆိုတတ်နိုင်ဘူးဆိုလို့ဒီမှာအဲ့မှာပြေးပြေးနဲ့ပြန်လာအရှင်ကောင်းလားအရှင်ကောင်းလားဩတောင်းနေရတယ်မရှာနေဘူးပြေးနေထောက်နေပြေးနေနေနေတိုင်းကျွန်တော်ဒီမှာပူဇော်ခြင်းမှာနေတိုင်းဆိုတာဒါပေမဲ့ဘာဖြစ်လဲကျွန်တော်ဘုရားကျောင်းနေပြီးတော့မတောင်းတော့မရအောင်အဲ့တော့အမြဲစီးရင်ကြာဘုရားကျောင်းကတချို့ကပါတာသူတွေကဟာအဲ့တော့ကြည့်ဟာလို့ဒါကအဲ့မှာနောက်အခြားလို့ပြောတော့လေရှင်းဆိုတာရှိဘူးလေအဲ့ဒါရှင်းလာမြန်မာရေးတို့အိပ်ပွေးစံပေါ်ရှိတို့ကတောင်းနေရတယ်ကျွန်တော်တို့ဘုရားကျောင်းပေါ်တယ်များတော့စိတ်ကြီးနေတာတို့မတောင်းတော့ပါဟောသွားပြောရင်မသွားအဲ့လိုပါပဲအဲ့တော့ဘာပြောလဲဆိုတော့ဟုတ်တယ်လေဒါဂရီတော့ပြေးလာတော့မင်းတို့ဖော်ဖော်လေးကိုပူရှောင်ပြောနေရမှာမဟုတ်လားဒါဘုရားပြေးလာတဲ့ဂရီတော့တောင်းနေရမှာဆိုမင်းတို့မတောင်းလို့မရတောင်းကြည့်ရအဲ့မှာကျွန်တော်ဈေးနဲ့ဒူးထောက်တယ်ပြောက်တယ်ဘရောမဟုတ်တာလေးချက်တောင်းလို့မရဘာမှမလုပ်ဘူးကျွန်တော်တောင်းလို့ရမှာမဟုတ်လားအဲ့ဒီမှာကျွန်တော်လိုချင်တဲ့အလုံးမျိုးစားတယ်ကျွန်တော်လိုချင်တဲ့အာဘုရားပြေးတဲ့အခွင့်အရေးဘုရားလိုလိုပါရင်ဘာမှမရပါဘူးဟာပဲအဲ့ဒါလည်းသူတောင်းရင်တောင်းရင်လည်းဘလို့ဖြစ်လာလဲဆိုတော့ကျွန်တော်ဘယ်လိုလုပ်ရလဲရင်းမှုတွေပါကျွန်တော်အများကြီးလုပ်ချင်ခဲ့တာပေါ့ရင်းမှုတွေပါကိုယ့်ဘာကိုအထက်မှာစတူဒီယိုလေးသွားဆောက်ပြီးတော့ဟိုတယ်တစ်ခုမှာလုပ်ပြီးအပါတော့ဖွင့်တာလည်းဟိုတယ်တစ်ခုလောက်ပါဒါမျိုးအထက်မှာ
ဖော်ရတယ်မယ်မိုက်ခရိုဖုန်းတွေထဲမှာပြီးရတော့ချက်တော့တယ်အဲပြီးအဲ့မှာပဲရှင်အဲ့မှာပဲဒီပြီးမယ်ဆိုတော့ตายရတယ်ဘာလို့ဒါမဲ့အဲ့တော့ဘုံချစီကျွန်တော်အားဖြင့်ကျွန်တော်ဘလို့မတက်တယ်မဟုတ်ဘူးကျွန်တော်ခွန်အားနဲ့လုပ်ရင်လည်းဟိုဖတ်ဆန်နဲ့လုပ်ရင်လည်းဘလို့မတက်တယ်မဟုတ်ဘူးအစကရော့ကရော့လို့တော့ပါရတယ်ကျွန်တော်ဒီဒီသမားဒီလူမိုက်နဲ့ယူနေမှာသွားပြီးအချင်းလုံးချင်ပါပြောပြီးသိမကြအောင်အဲ့ဖူတောင်းနဲ့သိမကြအောင်ဒီသမားကပါပဲတကယ်ကြည့်ကြအောင်ပြောလာတယ်ဘာကြဲလို့ခုရတယ်ဘလို့လုပ်ချင်တယ်အဲ့လိုလိုလုံးမှာကိုလိုက်ဟာအောင်းလာပေါ့မလို့လည်းအောင်းလည်းရတယ်တခြားကျွန်တော်အကြိုက်ဆုံးတခြားဟိုဟစ်ဟော့ဆိုတော့တယောက်ရယ်ကျွန်တော်အကြိုက်ဆုံးဟစ်ဟော့ဒီကမှာနောက်တစ်ယောက်ရယ်ねကျွန်တော်အဲ့ project ရပါတယ်ရပါတယ်ကျွန်တော်ကတော့ကျွန်တော်လိုတော့ပါဒီ project ပေါ့ကျွန်တော်ရောက်ရပါကျွန်တော်မနာတော့တော့ဆောက်အဲ့ဘာလို့လာပြရပေးတဲ့ project တွေပါအဲ့လိုဟာမျိုးပါကျွန်တော်ကောင်းကောင်းလုပ်တယ်အဲ့မှာသူကအန်အော်တယ်ဘာလို့ကျွန်တော်တောက်လို့တယ်ตัวอ่ะกินแล้วจะพอๆๆๆจะมาซื้อที่ละหานี่ก็จบพี่ก็บอกสุดาไอ้ตัวมาตัวว่าไอ้ปั้มกล้วยเรามาทอดสูตรแล้วไอ้มาตัวติไอ้มาแล้วตัวเงินจริงช้าสุดเลยออกจ้ะเออจะไม่ทําเพราะว่ายอมไปทอดไปได้ทอดก่อนเว้ยอ่ะเราจะจริงแค่เอาตักอยู่ว่าไม่ทอดกูตรุตอกน่ะได้แฮปปี้ดิบอปาโอเคแล้วสิดูดิโทรขอได้เลยดูดิทีจริงออกได้เนี่ยมันก็อาทีนี้เนี่ยอ่ะเลยว่าไอ้เนี่ยအာတော့လေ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 တော့ဘူးမင်းကအညာထိတ်တော့အညာမထိတ်နိုင်လို့တိုင်ဆွတ်တိုင်ရွှေဆွတ်များတယ်ကျွန်တော်ကတွေးထွေးနေတာကရမဖို့ဘလောက်ကြီးကျွန်တော်ကတွေးထွေးနေတာကဘုရားရဲ့တွေးထွေးပတ်ထားတဲ့ဘုရားရဲ့မျက်မှောက် presence ကအဲ့လိုသွားပြောကျွန်တော်တော့ပေါ့ကြီးဖြစ်နေတာဒါပေမဲ့ကျွန်တော်ယုံကြည်တယ်ကျွန်တော်ပြောကျွန်တော်တောက်ချင်တာအရင်မဟုတ်ကျွန်တော်တောက်ချင်တာ coffee ဘာကျွန်တော်သိပါတယ်ဘုရားကိုတကယ်ရပါတယ်လို့ပြောတာလေဘယ်လိုလုပ်ဖျားအောင်ရသွားတယ်လေဖျက်လို့မရဘူးဖျားပဲရှိတော့အဲ့မှာကျွန်တော်သိသွားတယ်ဟာအဲ့မှာကျွန်တော် happy ဖြစ်တော့ပြီအဆူတောင်းရဆူတောင်းရဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်ဘယ်မှုလုပ်တော့အဲ့လုပ်လိုက်တဲ့အချိန်တိုင်းမှာသူအနာမှာရှိရဆိုတော့သူဆူတောင်းတဲ့အချိန်မှာတဘိုးတော်အားဖြင့်ခံစားတာကျွန်တော်ချမ်းသာတယ်ဖတ်ပြီဆိုရင်လည်းဟိုအရင်နားမလည်ခဲ့တဲ့ချမ်းချက်တွေဆိုရင်ဖျားခွင့်ရတယ်အဲ့အစိုးရထားတာကျွန်တော်ဖတ်တာအဲ့တော့အဲ့ဒီကဘုံတို့ရလို့မလို့ရုပ်ပြရတဲ့တာဟိုဘို့ဘော force view ကြီးကိုလာပြီးတော့ကျွန်တော်တို့အဲ့ဒီတောက်ကြတယ်ဟိုရှင်းအောင်မရှင်းရတော့ကျွန်တော်မသိဘူးဒီဘိတ်ဘိတ်တဲ့ရတဲ့ဘုံတို့ကျွန်တော်တို့ပြောတယ်ဘူးချိုးချက်နားမလဲဘာအဲ့မှာကျွန်တော်သိပါတယ်အငါဘုရားတကယ်အသက်ရှင်တယ်ဘုရားဟောငါဘုရားဘယ်သူ့ကိုမစိုးတတ်နိုင်တဲ့ဘုရားဟိုဟိုမိလိုက်ကလေးစိတ်ခဲ့တဲ့ဘုရားချင်းစိတ်ကလေးစိတ်ခဲ့တဲ့ဘုရားအဲ့မှာကျွန်တော်သိပါတဲ့အချိန်မှာကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်အယုံကြီးကိုပြောပါဦးဒီလိုကြီးပြောတာဒါပေမဲ့ကျွန်တော်ဘုံကမှပြောင်းကျော်နေရတယ်အဲ့မှာဘလို့မြောက်သေးရဲ့အဲ့လိုမျိုးကြည့်ဘူးသူတကယ်နေနေတာကျွန်တော်ကြည့်ပြီးအခုဘလို့လောက်ဝင်အခုဘလို့စိတ်လေးထလိုက်တယ်အခုဘလို့မူးရစိတ်မလို့ပဲနေနိုင်သွားတယ်အဲ့မှာပြောတော့ကျွန်တော်လည်းအဲ့မှာခုပြင်နေတဲ့အချိန်ပဲရှိသေးတယ်အရင်က perfect မဖြစ်သေးပါဘူးဒါပေမဲ့အခုလောက်ပြတ်သွားတယ်အဲ့မှာကျွန်တော်ရှင်းတာမဟုတ်ဘူးယေရှုခရစ်တော်အားဖြင့်ငါတရားတော်ကိုဟောခြင်းဒါပေမဲ့တို့အဲ့လိုလာမမေးနဲ့မေးရင်ဒီလိုမျိုးပြောဆိုရမယ်ตัวละมาเมย์โหตัวละอะกูจะไม่รู้ว่ามันมีเนี่ยเมย์เองกูมีที่ပြောกันแหละอะเมย์เมย์ก็ပြောหมอกูเยซูคริสต์อาภิงาก็ท้านตาเลยเยซูคริสต์อาภิงาอนาโยกอะไรอารมณ์จับตัวเฮฟวี่เตยเตยละเตยละเนี่ยตัวอ่ะอ๋อมีจริงจ้ะอ่ะอืมๆอ่ะกูบลูย่าออกแล้วเมย์ก็บาตาซวยแล้วกูบาตาได้แล้วกูมาเมย์ก็ไม่ยอมได้แม้เยซูย่าว่าได้กูสมัยนี้พุทธบาตาเลยအများကြီးပဲယေရှုကိုရပါတယ်ဘာမှမဆိုတတ်နိုင်ဘူးသူကဒီလိုတော့ heavy ချင်တာပြတဲ့အချိန်မှာသူကစိတ်ဝင်စားတာပြင်းပြင်းပါလေပါလေပါလေအဲနောက်ဆုံးဒီမှာချင်းလို့ပါလေ application တွေပဲလို့ပြောတယ်တကယ်။နောက်ဘုရားသခင်ကောင်းကြီးပေးပါလေဖုန်းတွေတရားကကျန်းလာနေကြည့်လို့အဲ့ဒီနေရာတွေပြီးတော့သူကဖုန်းကလေးတွေပြီးတော့အဲ့ရနေကူကူပေးသူကသူတို့ဘောင်းမရဘူးသူတို့ရည်သားတွေလည်းဘောင်းကမျိုးသားသားပါသူတို့ကောင်းကလေးတွေဖုန်းကလေးတွေဆိုတော့ဒီနေ့ဘောင်းမရဘာဖုန်းနဲ့ထည့်ပြီးတော့မိကလေးတွေဆိုတော့သာဖတ်တာရဲမှာလားပါတော့အပေးလိုက်ပါအဲပေးလိုက်ခြင်းပေးလိုက်ခြင်းအားဖြင့်တပတ်ကြာတော့အကိုပေးလိုက်တဲ့ကျန်တာကိုကျွန်တော်ဆော်ရတယ်အချိန်ရောမကျွန်တော်အရက်ဒီရောဘလို့နောမရဘလို့အိနောက်ကဘလို့နော်ရောတက်ကဘလို့အချိန်ရောကျွန်တော်ပြောနေတယ်ကိုကြီးတဲ့အေးမင်းဆော်ဖျားရသွားတယ်ကျွန်တော်မင်းကမရဘူးလို့ပြောနေမင်းမဖတ်ကျွန်တော်ထက်ချက်ပြောအဲအားဖြင့်ဘလို့ဖြစ်လာတော့ MCC ဘွဲ့တော့ MCC ဘွဲ့တော့ကျွန်တော်အားလုံးဒီပေးတဲ့ worship လုပ်ကြရတဲ့ 3 minutes တွေလည်းအတူတူပဲအဲ့ဒီမှာကျွန်တော်နေထိုင်တဲ့ပုံဥပမာအားဖြင့်ကျွန်တော်ရဲ့သက်သေအားဖြင့်တကယ်ဖရားကဘာမှမသိဘူးဖရားအစိုးရလေးရတယ်ဒါပေမဲ့ဒီကြောက်ချက်ယုံလေး
ကျွန်တော်အမေရိကသွားတရားရှိရဆိုရင်လူတွေကလာခေါ်တယ်ဒါပေမဲ့လည်းဈာတွေကဘယ်သာဖြတ်လို့ပါလဲအိတ်ပွဲကတခြားကတော့မပါဘဲနဲ့ဈာဆိုလို့လေ
ပါပါတယ်ကျွန်တော်သိတော့ဘူးတော့နောက်တစ်ခုထပ်ပေါ်လာတယ်အဲ့ဒီပါလည်းပဲကျွန်တော်ကိုအရာကိုစားချင်းမှုမျိုးတွေရှိတယ်ဘုရားကြောင့်ပါပဲကျွန်တော်ထပ်ပြီးတော့ခေါ်မဲနဲ့ထပ်ပြီးကြားတာဟောဘလောက်ဝမ်းမြောက်ဖို့ကောင်းတယ်လောကသားတွေလည်းတော့ကြောက်ဘုရားသားသမီးတွေလည်းကြောက်ဒီနေ့ကျွန်တော်ဒီကိုမောင်မားတွေပြဝင်နေတာတော့ကျွန်တော်လောကသားမဟုတ်တော့ဘူးကျွန်တော်ဘုရားသားသမီးဖြစ်သွားပြီဘာသာထဲမှာမဟုတ်တော့ဘူးဖျားဝင်ရသွားပြီအရောက်စီကြဘုရားသခင်ကောင်းကြီးပေးပါဦးဒီချင်းလေးရစီဆရာမောင်ပြီးတော့စီစဉ်တဲ့ခွေရတဲ့ချင်းလေးပါပဲအဲဟိုဘယ်တော့ကျွန်တော်စပြီးတော့ဘုရားမရဘူးပါဘူးအဲစရည်ရဲ့အချိန်တော့ဒါပေမဲ့အဲ့ဒီချင်းဘုရားတွေရပါတဲ့အချိန်ပါပဲအများနဲ့ဆိုနေရဒီနေ့ချင်းမနေရတော့မယ်အရင်တော့အသက်မပါပဲချင်းမမယ်တကယ်အထဲမှာခရစ်တော်အသက်ရှင်လာတဲ့အချိန်မှာဒီချက်ကိုဘာမှမပြရမရှိဘူးလို့ကျွန်တော်ကတော့ခံစားလာပါတယ်ရောက်စီရောင်းပြတ်ပြီးတော့ဒီမှာဒီပြားကိုဘုံကချိုးပါတယ